သားကြွကြော်လုံနီးနဲ့တွဲဖက်စားသုံးမဲ့ချင်းငယ်ချက် sauce လုံနီးကိုကျွန်တော်ပြောပြမယ်ကျွန်တော်တူလိုက်လို့စားကြည့်ကြမယ်နော်ဒီရဲ့ hint ပွေးလေး original က Urea ကဗဒါမှကျွန်တော်ပုံစံလေးနဲ့ကျွန်တော်က modify လုပ်ပြီးတဲ့ချင်းတော့ပြန်ပြီးတော့စားကောင်းပို့ပြီးတော့စားကောင်းတဲ့နေ့လေးနဲ့လွယ်ကူပြီးတော့စားကောင်းတဲ့နေ့လေးနဲ့လုပ်ပြမှာဖြစ်ပါတယ်။ပါသုံးနေနဲ့ကျွန်တော်တို့ကကြော်မဲ့အသားကိုကျွန်တော်ကအမဲသားမိုးကုတ်သားတောင်းထားတယ်။နော်ကျန်တဲ့လူတွေအခြားအမဲသားမကြိုက်တဲ့လူတွေအခြားအသားတွေကြိုက်တဲ့ကိုကြိုက်နေတဲ့အသားတောင်းလို့ရတယ်။ဒါပေမဲ့မိုးကုတ်သားဖြစ်ဖို့ရေးကြည့်တယ်။အသားကိုပါလေးကျွန်တော်တို့လှီးထားပေးမယ်ပေါ့နော်။ကျွန်တော်တို့ကအတင်ထောင်းထားတဲ့ ginger တူပြီးတော့အနေငယ်ထည့်ပေးမယ်။ပြီးရင်ကျွန်တော်တို့က oyster sauce လို့ခေါ်တဲ့ခရူးစီကိုကျွန်တော်တို့တစုံခွဲခန့်ကျွန်တော်တို့ထည့်ပေးမယ်။တစုံခွဲပေါ့နော်။ဇွန်းကြီးနဲ့တစုံခွဲခန့်ထည့်ပေးမယ်။ Urea 9ငန်းပြားဖြစ်တဲ့ fish sauce ကိုကျွန်တော်တို့ကဇပွဲတစုံစာကန်ကျွန်တော်ထည့်ပေးမယ်ပြီးရင်ကျွန်တော် white pepper လို့ခေါ်တဲ့ငှက်ကောင်းမုံအဖြူလေးအနေငယ်ထည့်ပေးမယ်ပြီးရင်ကျွန်တော်တို့ကကြက်သားမုံဒါမှမဟုတ်အသေးနဲ့အမှုံအနေငယ်ကျွန်တော်ထည့်ပေးမယ်ပြီးရင်ကျွန်တော် sesame oil လို့ခေါ်တဲ့ကျွန်တော်တို့နှမ်းစီလေးအနေငယ်ထည့်ပေးမယ်အားဒါတွေကိုကျွန်တော်တို့ရော့ဆက်ပြီးတော့ကျွန်တော်တို့ရောနယ်ပေးပဲเนาะရော့နယ်ပြီးရင်15မိနစ်ခန့်ကျွန်တော်တို့နှက်ထားပေးမယ်เนาะကျွန်တော်တို့အသားနှက်ထားတဲ့အချိန်မှာကျွန်တော်တို့ sauce လုပ်မယ်ပေါ့เนาะတွဲစားဖို့အတွက် sauce ကကျွန်တော်တို့ပါလေးထားတဲ့ကြက်သွန်အဖြူပြီးရင်ပါလေးထားတဲ့ငရုတ်သီးစိမ်းကျွန်တော်ကတော့အဆက်ကြိုက်တဲ့အတွက်ငွေသီးစိမ်းများထည့်ပါတယ်ပြည့်ချင်တော့နှုတ်လေးဆင်းထားတဲ့နန်းပင်ပြီးရင်ကျွန်တော်ယူရီးယားငန်းပြားရည်ကျွန်တော်တို့ကြက်သားမုံတာမှမဟုတ်ဟင်းသီးဟင်းရွက်အမောက်အနေငယ်ထည့်ပေးမယ်ကျွန်တော်တမ်းမရရည်လေးညှစ်ပေးမယ်အားလုံးကိုကျွန်တော်တို့ရောသမပြီးမှွေပေးမယ်ပြီးတော့ကိုကြိုက်နေတဲ့အရသာရအောင်ချင်းကန်ဆက်အရသာရအောင်အရသာလေးမြည်ကြည့်ပေးမယ်ပေါ့နော်တင်နေထားတဲ့ကျွန်တော်တို့အမဲသားလေးတွေကိုကျွန်တော်စီပူမှာအတင်တက်တာစီပူမှာထည့်ပြီးတော့ကြော်ပေးမှာပေါ့နော်မီးအေးလေးနဲ့ကြော်ပါမယ်မီးပြင်းနဲ့မကြော်ပါနဲ့အမဲသားလုံးဝကျွတ်သွားပြီအနေထားရအောင်ကျွန်တော်တို့ကအိုးကနေကျွန်တော်ဆယ်ထုတ်လိုက်မှာပေါ့နော်ပေချာလေး view site ပေးပါအမဲသားလုံးဝမတူးပါစေနဲ့နော်ကျွတ်ရုံလို့ဆိုရင်ရပါတယ်ခင်ဗျာနော်အခုဆိုရင်အမဲသားကျွတ်ကြော်လေးရပါပြီခင်ဗျာကဲကျွန်တော်မျိုးလေးစားကြပါဦးလို့ဖိတ်ခေါ်ပါတယ်ခင်ဗျာမဲသားကျွတ်ကြော်လေးနဲ့ငရုတ်သီးချင်းကန်ဆက်လေးပါ